ခရစ်တော်၌ချီးလာတော်သောဤအကိုမောင်နှမပေါင်းတို့ဘဝမှာရင်ဆိုင်ရတဲ့ပြဿနာတွေကိုအမြဲတမ်းကူညီဖြေရှင်းပေးတဲ့သူတစ်ယောက်ယောက်ကျွန်တော်တို့ဘေးမှန်ရှိနေရင်ကျွန်တော်တို့ရဲ့ဘဝကပိုပြီးပျော်ရွှင်စရာကောင်းမှန်သေးချာပါလေခက်ခဲတဲ့ဘဝလမ်းခေးကိုလျှောက်လန်းဖို့ပိုလွယ်ကူပါလိမ့်မယ်ပြဿနာတစ်ခုခုဖြစ်လာတိုင်းအဲ့ဒီလူကိုဖြေရှင်းခံပြီးပေါ့ပေါ့ပါပါအသက်ရှင်တန်နိုင်တယ်ဒါကြောင့်ကျွန်တော်တို့စောင်ပုံလေးတစ်ခုလောက်လက်ခံထားကြရအောင်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကိုကူညီဖို့တစုံတယောက်အရှာကြဆိုကလေးငယ်တွေအတွက်မိဘရဲ့ပြုစုမှုကအရေးကြီးတယ်ညီငယ်ညီမငယ်လေးတွေကိုထိန်းဖို့အကိုအမတွေကအရေးကြီးတယ်အရွယ်ရောက်လို့ဘဝကိုဖျက်ဆီးချိန်မှလည်းဘေးမှယုံကြည်စိတ်ချရတဲ့တငယ်ချင်းတွေဘဝလက်တွဲပေါ်တွေရှိဖို့ရန်အရေးကြီးတယ်။တခါတည်းရန်တငယ်ချင်းမိတ်ဆွေတွေရဲ့ဒုက္ခခက်ခဲတွေကိုနားထောင်ပေးရတာတောင်လွယ်ကူတဲ့အရာမဟုတ်ပါဘူး။အကူအညီမဲ့ဖြစ်နေတဲ့သူတို့ရဲ့ဘဝဟာစိတ်ပျက်စရာကောင်းမှန်သေးချာတယ်။ဒါကြောင့်ဒီနေ့ပထမကျမ်းစာထဲမှာယောဘကလူရဲ့ဘဝဟာဝင်တို့အစေခံခြင်းဒုက္ခခံခြင်းပဲဆိုပြီးညှိထွားခဲ့တယ်။မှန်ပါတယ်။သူတစ်ပါးရဲ့ပြဿနာကိုကူညီဖြေရှင်းပေးတဲ့အချိန်ပဲဖြစ်ဖြစ်ကိုယ်ကိုယ်တိုင်ဒုက္ခရောက်တဲ့အခါမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ဒုက္ခကိုကူညီဖြေရှင်းပေးမဲ့သူမရှိတဲ့အခါဖြစ်ဖြစ်လူဘဝကိုဆက်လက်မရှင်ကျင်အောင်စိတ်ပြက်မိတတ်ကြတယ်ဒါပေမဲ့လူရဲ့ဘဝကအခက်အခဲဒုက္ခတွေနဲ့မကင်းရှင်းနိုင်ဘူးဒါကြောင့်ကျွန်တော်တို့လူရမှာကကြုံလာတဲ့ပြဿနာကိုဖြေရှင်းနိုင်ချော်လွှားနိုင်အောင်ကြိုးစားခြင်းပဲဖြစ်တယ်အဲ့ဒီပြဿနာကိုကူညီဖြေရှင်းပေးဖို့ကျွန်တော်တို့နဲ့အမြဲတမ်းအစဉ်သင့်ရှိနေသူကသခင်ခရစ်တော်ဖြစ်တယ်ဒီနေ့ကျမ်းစာတော်မှာခရစ်တော်ကဗိမာန်တော်ကထွက်လာပြီးစီမုန်အန်ထုတို့အိမ်သို့ဝင်ပြီးစီမုန်ပေထုရဲ့ရောက်ခမကိုကူတာပေးခဲ့တယ်အဲ့ဒီတည်င်းကိုကြားပြီးတော့များစွာသောလူတွေကလူနာတွေကိုခရစ်တော်ထံခေါ်ဆောင်လာခဲ့ကြတယ်ဒီမျိုးလုံးမှရှိတဲ့လူတွေရဲ့ပြဿနာကိုတစ်ခုပြီးတစ်ခုခရစ်တော်ကဖြေရှင်းပေးခဲ့တယ်ကူတာမှုတွေပေးခဲ့တယ်နှစ်ဆိုးတွေကိုနှင်ထုတ်ပေးခဲ့တယ်သူတို့တွေခံစားခဲ့ရတဲ့ဒုက္ခတွေကအမှန်တော့တည်င်းစိုးတွေဖြစ်တယ်။ဒါပေမဲ့ဒါကိုသခင်ကွတ်တော်ကတည်င်းကောင်းဖြစ်တော့ပြောင်းလဲပေးခဲ့တယ်။တခါကတန်နစ်ကစားသမားတယောက်ချန်ပီယံဖြစ်ဖို့အသေးစံစူးစမ်းအားထုတ်နေခဲ့တယ်။တခြားနာမည်ကြီးကစားသမားတွေနဲ့မတူတဲ့အချက်ကသူဟာတာမန်ရိုးရှင်သောဘဝကိုနေထိုင်ပြီးသူများနည်းတူအများသုံးကယထားတွေကိုပဲစီးခဲ့တယ်။သူရဲ့စူးစမ်းမှုကြောင့်ချန်ပီယံဖြစ်ခဲ့ပြီးဒေါ်လာ100,000စုရရှိခဲ့တယ်။အဲ့ဒီပတ်စံတွေနဲ့အပြန်လမ်းမှာအမျိုးသမီးတယောက်ချင့်ကပ်လာပြီးကျမရဲ့ကလေးငယ်အသေးအတန်ဖြားနေပြီးစေယုံတင်ထားရတဲ့အကူကြီးပါလို့တောင်းခံခဲ့တယ်။ဒါနဲ့ဒီကစားသမားဟာသူရရှိခဲ့တဲ့ပတ်စံအားလုံးကိုပေးလိုက်တယ်။တပတ်ခန့်ကြာမှတရင်တောက်တယောက်သူ့စီရောက်လာပြီးဟိုနေ့ကပတ်စံလာတောင်းတဲ့အမျိုးသမီးမှကလေးရှိတယ်။ဒါပေမဲ့အဲ့ဒီကလေးကနေမကောင်းလည်းမဖြစ်ဘူးစေယုံလည်းမတင်ရဘူးလို့ပြောခဲ့တယ်။ဒန်နစ်ကစားသမားက"အိုးတကယ်လား"ဆိုပြီးအံ့အံ့သင့်သွားခဲ့တယ်။တည်င်းသမားက"ဟုတ်တယ်အဲ့ဒါအမှန်ပဲ။ဒါကြောင့်ခမရလိန်ခံလိုက်ရတယ်။ဒန်နစ်ကစားသမားက"အဲ့ဒါကိုမေးတာမဟုတ်ဘူး။သူမရဲ့ကလေးနေကောင်းချမ်းပါလေဆိုတာတကယ်လားလို့မေးတာလို့ပြန်ဖြေခဲ့တယ်။ကစားသမားက"အဲ့လိုမေးတာကိုတည်င်းတော့က"အင်းဟုတ်တယ်"လို့ပြန်ပြောခဲ့တယ်။ဒါနဲ့ဒန်နစ်ကစားသမားက "Thanks be to God ဘုရားသခင်အားကျေးဇူးတင်ပါတယ်"ဒီတစ်ပတ်အတွင်းကြားရတဲ့သတင်းတွေထဲမှာအကောင်းဆုံးမင်္ဂလာရှိဆုံးသတင်းပဲလို့ပြန်ဖြေခဲ့တယ်။ဒီဖြစ်ပျက်လေးရဲ့အဓိကအချက်ကမကောင်းတဲ့သတင်းတွေအဖြစ်အပျက်တွေကြားမှာကောင်းတဲ့အချက်အဖြစ်အပျက်တွေကိုမြင်အောင်ကြည့်ဖို့သင်ကြားပေးနေခြင်းဖြစ်တယ်။အဲဒီတန်နစ်ကစားသမားနေရာမှာကျွန်တော်တို့ဆိုရင်ဘယ်လိုခံစားရမလဲ။ငါအလိန်ခံရပြီဆိုတဲ့ Bad News သတင်းစိုးကိုပဲအာယုံဆိုင်မလား။သူမရဲ့ကလေးဘာမှမဖြစ်ဘူးဆိုတဲ့သတင်းကောင်းကိုအာယုံဆိုင်မလားဒါပေမဲ့ဒီနေ့ကျွန်တော်တို့တွေ့ကြုံနေရတဲ့အဖြစ်အပျက်တွေကတန်နစ်ကစားသမားတဲ့ပိုးပြီးဆိုးပါတယ်ကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်တွေဖန်စီထိမ့်သိမ်းခံရရတယ်ကျွန်တော်တို့ရဲ့တိုင်းပြည်ကိုစစ်တပ်ကမတရားအာဏာသိမ်းခဲ့တယ်ဒီဖြစ်ပျက်ကတန်နစ်ကစားသမားတွေ့ကြုံရတဲ့အဖြစ်အပျက်တွေပိုးပြီးဆိုးပါတယ်ဒါပေမဲ့ဒီမကောင်းတဲ့အဖြစ်အပျက်တွေထဲမှာမကောင်းတဲ့သတင်းတွေတွေကကောင်းတဲ့သတင်းကပါလေဆိုတော့ကျွန်တော်တို့ရဲ့ကောင်းဆောင်တွေကြမ်းကြမ်းမှမှရှိနေတယ်။ဒါကိုကျွန်တော်တို့အကောင်းမြင်ဖို့ရန်တစ်အချက်အရေးကြီးတယ်။နံပါတ်1အချက်ဒီမကောင်းတဲ့သတင်းတွေကိုကောင်းတဲ့သတင်းဖြစ်အောင်ပြောင်းဖို့ရန်အတွက်က
ကျွန်တော်တို့တွေမှာတာဝန်ရှိတယ်ကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတယောက်အနေဖြင့်ပြည်သူပြည်သားတွေနဲ့အတူအမှန်တရားအတွက်တိုက်ပွဲဝင်ဖို့ရန်အတွက်အရေးကြီးတယ်ဒါကသခင်ခရစ်တော်လိုမကောင်းတဲ့သတင်းကနေကောင်းတဲ့သတင်းအဖြစ်သို့ပြောင်းလဲနိုင်တဲ့ခရစ်ယာန်တွေရဲ့အသက်တာရှင်သန်ခြင်းဖြစ်တယ်အဲ့ဒီလိုကောင်းတဲ့အရာသတင်းကောင်းကိုသိမြင်နိုင်ဖို့နဲ့သတင်းဆိုးကနေသတင်းကောင်းကိုပြောင်းနိုင်ဖို့ရန်အတွက်သခင်ခရစ်တော်ရဲ့စကားကိုနားထောင်ဖို့လိုတယ်သခင်ခရစ်တော်စီမှာခွန်အားယူဖို့လိုအပ်တယ်ခရစ်တော်သခင်ကဆိုတာကဝင်လေးရဲ့ပင်ပန်းတော်သူအပေါင်းတို့ငါထံသို့လာကြလောငါဒီသင်တို့ကိုအားဖြည့်ပေးမည်ရှမတေအခန်းကြီး7အခန်းငယ်28ခရစ်တော်ကိုယ်တိုင်ကလောကရဲ့ဝင်တို့ကျွန်တော်တို့ရဲ့နွမ်းနယ်ပူဆွေးမှုတွေပင်ပန်းမှုတွေဒုက္ခဝေဒနာတွေကိုသူကိုယ်တိုင်ခံစားခဲ့မှုတယ်ဒါကြောင့်မကြာခဏတယောက်တည်းစိတ်ငြိမ်ရသောသွားယေရှုတောင်းလေရှိတယ်မကောင်းတဲ့သတင်းကနေသတင်းကောင်းတို့ပြဿနာကနေပြဿနာရဲ့အဖြေတို့ပြောင်းလဲခဲ့တဲ့အဓိကချက်ကဆုတောင်းမြတ်တာဖြစ်တယ်ဒါကြောင့်ဘုရားသခင်ကိုပြဿနာကဘလောက်ကြီးတယ်လို့မပြောဘဲနဲ့ပြဿနာကိုဘုရားသခင်ငါတို့ရဲ့ဘုရားကဘလောက်ကြီးမြတ်တယ်လဲဆိုတာကိုဆုတောင်းခြင်းဖြင့်တည်တည်ပြကြပါစို့ဆုတောင်းခြင်းဖြင့်ခွန်အားယူပြီးတော့ကျွန်တော်တို့တွေအမှန်တရားအတွက်အသက်ရှင်ကြပါစို့ဒါဆိုရင်ကျွန်တော်တို့တွေ့ကြုံရတဲ့ဒုက္ခတွေအခက်အခဲတွေဝန်ဒုတ်တွေပင်ပန်းမှုတွေကိုလွယ်ကူစွာကျော်လွှားနိုင်မှဖြစ်တယ်နာစင်သူခရိယန်ကြီးကိုမောင်နှမအပေါင်းတို့ကြုံတွေ့ခံစားနေကြရသောဒုက္ခအခဲအပေါင်းမှကျော်လွှားနိုင်ကြပါစေ